ကျွန်တော်တို့အာနာပါနပတိကမ္မထံကိုရှုမှတ်ပွားများမှာဖြစ်ပါတယ်ကျွန်တော်တို့ဟာတဲ့ဒီအာနာပါနတတိကမ္မထံကိုအကျဉ်းဖန်များစွာရှုမှတ်ခဲ့ပွားများခဲ့တဲ့ပုဂ္ဂိုလ်တွေတဲ့နော်အဲ့ဒီလိုရှုမှတ်ပွားများသောညာလေပဲမိမိတို့ကိုယ်တိုင်လောကီဆောင်ရွက်နေရတဲ့ကမ္မထာအလုံးနှင့်ပတ်ပဲ၍တိတိကြကြပိုင်ပိုင်ချာချာဘာလုပ်နေတာလဲလို့ကိုကိုကိုမေးတဲ့လူကမ္မထာထိုင်ပါလေလားပြောတာအဲ့ဒါဘာလုပ်တာလဲလို့မေးတဲ့လူမရှိဘူးဆရာသမားများအကြီးအကဲများသို့ဆုံးမတဲ့အတိုင်းထိုင်ရတာပဲဟုတ်ကဲ့လားမိမိတို့ဤစဉ်းစားမှုစဉ်းကျင်မှုဆိုတဲ့စိတ်တမယပညာကိုသုံးရမယ်လို့ဒေသနာကတိတိကျကျဖော်ပြသင်ကြားပေးထားတော်တော်လည်းပဲအဲ့ဒီလိုစီစစ်တဲ့ဇယိုက်နော်စမ်းစစ်ပြီးတော့နားလည်အောင်လုပ်တဲ့ဇယိုက်အလွန်နေတယ်လုံနေကြမှုလုပ်တယ်တရားထိုင်နေကြမှုထိုင်နေရှုမှတ်နေကြမှုလို့ရှုမှတ်တယ်တဲ့ဟုတ်ကလားအဲ့တော့အခုပြောနေတဲ့အကြောင်းနေရာတွေမှာအခုသင်ခဲ့တဲ့တဘာဝတွေကိုသင်လိုက်တော့မိမိဤဘဝကိုတိဆောက်ပေးနေတာဘာအားနဲ့တော့ဝိညာဏဓာတုလို့ခေါ်တယ်တိတော်နန္ဒအားနဲ့ဘဝကိုတိဆောက်နေတာပါလို့အခုအတိတ်ပဲရှိရှိစဉ်းစားတတ်ပြီဟုတ်ပါလားအဲ့ဒီလိုအတိတ်ပဲရှိရှိစဉ်းစားတတ်လာတော့ကိုကိုယ်တိုင်မီယိုခလာတရားထိုင်ဆိုလို့ထိုင်နေတဲ့ကိစ္စနှင့်ဒီဝိညာဏဓာတုတိဆိုရဲစွမ်းအားဘယ်လိုဆက်ဆက်နေုံဘဝကိုတည်ထောင်ပေးနေတဲ့စွမ်းအားအစ်စ်ဖြစ်တဲ့ပါတယ်နော်ဝိညာဏဓာတ်ဝိညာဏတကပါအားလုံးတိသောစွာအားဒီတိသောစွာအားကဘာကိုတည်ပေးနေရလဲဘဝကိုတည်ပေးနေအဲ့တော့တည်ပေးတဲ့ဘဝကဘယ်လိုဘဝမျိုးနဲ့တည်ရမှာတော့ဘယ်လိုအကြီးအကြီးသွေးထွက်လာအောင်တည်ပေးရမှာတော့အဲ့ဒီတည်ပေးတဲ့ဘဝဟာကြည်လင်မတန်ခြင်းမကောင်းသောစွာအားရည်ရှိထားမှအဲ့ဒီတဘာဝကိုတဲ့နှလုံးသွင်းလိုက်ရင်တဲ့အဓိကအချက်ကဘုဒ္ဓစီမှာနေတာတော့တိအားဝိညာဏအားကိုမှတီးနေတာဘယ်ပေါ်မှတီးနေရလဲဝိညာဏဓာတုခေါ်တဲ့တိအားပေါ်မှတီးနေတော့နော်အဲ့တော့အဲ့ဒီဝိညာဏဓာတုခေါ်တဲ့တိရဲ့နန္ဒစွမ်းအားလေဟာအာယုံအမျိုးမျိုးနဲ့လှုပ်ရှားပြောင်းလဲပြီးတော့အကောင်းအာယုံမကောင်းအာယုံတွေနဲ့ရိုက်ခတ်ပြီးနေနေတဲ့တိအားလေဟာလူရကိစ္စကိုမဆောင်ရွက်နိုင်ဟုတ်ကဲ့လားဘာဖြစ်လို့လို့အာယုအမျိုးမျိုးဆွဲရနောက်ကိုဒီဝိညာဏဆိုရဲတိတဲ့သဘောလေးရပါလုံနေရောလိုက်ပါပြီးတော့အာယုနေခိုင်းသမျှကိုပဲလုံနေရတဲ့ဝိညာဏအဲ့ဒီအကြောင်းကိုကိုယ်သဘောမပေါက်ဘူးဝိညာဏဟာဘာဖြစ်နေတာဟုတ်လားအာယုအမျိုးမျိုးဆွဲဆောင်ရနောက်ကိုကောက်ကောက်ပါအောင်လိုက်ပြီးတော့အတိလုံနေရတာဟာဝိညာဉ်ရဲ့အဖြစ်မှန်အဲ့ဝိညာဏတက်ကလေးဘာလို့ရမှာလဲအာယုံအမျိုးမျိုးနောက်ကိုလိုက်ပြီးတော့သွားနေရင်နဲ့ဘာမှလူရာကို
ยกเอามาส่องย้วยไหนบูไอ้เราบาเลือกมาตะคู่ดีดออายุจีเลนตันชินดออายุบ่มาดีวิญญาณตะติเดตักลีกะตีเมหน่ายอองจูซายามเฮ้หอกกะละไอ้จูซาหมู่หาเก้าโซจูซาหมู่หอกกะละเอ้อห่ากูปาลีหลูขอรอเบลูขอรอตัมมาวายะมะเมกิงหอกกะละเอ้ไอ้ตัมมาวายะมะเมกิงนี่ตวยอยู่ปาเรรตีติชาจาสึกกูอายุบ่มาဝင်စားပြီးတော့ထားနိုင်အောင်ကြိုးစားရတဲ့တတိဟုတ်ကဲ့အဲ့ဒီတတိလေးနဲ့အလုလုတော့ဘာခေါ်တော့တမာတတိမဂ္ဂင်ဟုတ်ကဲ့တမာတတိမဂ္ဂင်နဲ့တမာဝိုင်းမမဂ္ဂင်နှစ်ခုကိုအားကောင်းလာအောင်ဒီကမ္မထံတရားကဆောင်ရွက်ပေးနေတာအဲ့တော့အဲ့ဒါဘာနဲ့ဆောင်ရွက်တာတော့အာယုံကိုယ်တိုင်ကဝင်လေထွက်လေအာယုံဝင်လေထွက်လေလေးဟာသဘာဝအတိုင်းယူပဲ့ခန္ဓာရှင်ရာရှင်ကြောင်းအတွေ့လုံနေတယ်သူ့လုံတိုင်းလုံတိုင်းလေလေးကကာယပတာရခေါ်တဲ့ကိုယ်အကြည်ယုတ်ကလေးနာသီးပြားကရှိတဲ့အကြည်ယုတ်ကလေးကိုထိသွားတယ်ဝင်ရင်လည်းထိတယ်ထွက်ရင်လည်းထိတယ်ဖြစ်တဲ့အချိန်မှာပါဠိပေါ်တော့အဲ့ဒီအတွေ့အထိခေါ်တဲ့ဖုထပ်ပအာယုံကိုတည်သောစိတ်ဟုတ်ကဲ့အဲ့ဒါလေးကိုပါခေါ်တော့ကာယဝိညာဏဓာတုကာယဝိညာဉ်စိတ်အဲ့ဒီအာယုံလေးနဲ့အဲ့ဒီစိတ်ကလေးဆွတ်တွဲမြဲမြဲဒီအာယုံပေါ်မှာပဲဒီအတိလေးทักขาทักขาผิดปนနိုင်အောင်ตมาตติอาตมาวายมะอาเนี่ยจูซาပြီးတော့အလုံးလုံးနေတာကိုဘာခေါ်တော့อานาปานาตติกรรมฐานဟုတ်ပါလားအဲ့တော့ကျွန်တော်တို့တို့ရေးအဲ့ဒီလိုအတိတ်ပဲပေါ့ရောက်သိမြင်ပြီးမိမိအထုံနေတော့กรรมฐานအလုံးတဲ့เนาะအဲ့တော့ပထမအဆင့်အနေနဲ့စိတ်ကလေးဟာတည်ငြိမ်ပြီးတော့တန်ရှင်းကြည်လင်တော့အာယုံပေါ်မှာနေနိုင်ဖို့အတွက်ပထမအဆင့်ပွားများနေတဲ့အလုပ်ဖြစ်ပါတယ်ဒီကမှတစ်ဆင့်နဲ့တစ်ဆင့်တိုးတက်၍ကမ္မထာန်တရားဤစွမ်းအားတွေကအတိဘယ်တွေပို့ပြီးတော့ကြည်ကြဲဝုန်းဝုန်းသိနိုင်လာအောင်ဆောင်ရွက်ပေးလိမ့်မယ်ပါပြီလို့အဲ့ဒီတိအားလို့ဆိုရဲဝိညာဏဓာတ်အား conscious power တဲ့ဝိညာဏဓာတ်အားလေးရပါခေါ်လို့ conscious power အဲ့တော့အခုအလုပ်လုပ်နေတာဘာလုပ်နော် to increase the conscious power နော်တိအားလေးဘာလုပ်တာတော့တိုးတက်စီတဲ့တိုးတက်အောင်လုပ်ရပါတယ်နော်ဓမ္မတဘာဝအတိတ်ပဲဒီကိုပေါ့ရောက်သိမြင်နိုင်မှာဖြစ်ပါတယ်တဲ့ဒါကြောင့်မလို့ကျွန်တော်တို့တွေတဲ့အခုကမ္မထန်တရားပွားများအထုတ်တဲ့အခါဝင်လေလေးကိုထိဝင်လေလေးကထိသွားတာကိုသိအောင်လို့ထွက်လေလေးကထိသွားတာကိုသိအောင်လို့ဆိုတာတာမန်အလုပ်မဟုတ်ဘူးတဲ့ဘာခေါ်တော့ဝိညာဏဓာတ်ဤသိအားကိုတို့ပွားစီတဲ့တို့ပွားအောင်သမာဝါယမမဂ္ဂင်သမာတတိမဂ္ဂင်နှင့်ဆောင်ရွက်နေတော့အလုပ်ဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့တွေတဲ့ရရှိတဲ့အချိန်မှာဘုရားရှင်သင်ကြားပေးတဲ့နိပညာကိုအသုံးပြု၍ဘဝအစဉ်မြင့်အောင်ဒီတရားများကိုပဲအားထုတ်ကြပါဦးသော